Mercedes တွေရမယ် AMG တွေရမယ်ခင်ဗျာgamer content creator အဲ့ဒါကိုမှအထူးသဖြင့်ကားတွေကိုသဘောကျတဲ့သူဆိုလို့ရှိရင်ဒီ laptop ကိုခင်ဗျာသဘောကျမှာတေချာတော့နီးပါးရှိတယ်ရှင်းပြမယ် Okay TBH Labs နဲ့ကြိုဆိုပါရစေ MSI ရဲ့ Stealth 16 Studio ကိုကျွန်တော်တို့ showcase လုပ်ပြီးသားဆိုတော့ဒီ Stealth 16 Mercedes AMG Motorsport Edition မှာအများကြီးပြောပြလောက်စီရတော့မရှိဘူးလို့ထင်ထားတာပေါ့နော်ရုပ်လေးပဲချိန်တော့တာပဲပါထူးမှလဲလို့ထင်ထားတာဒါပေမဲ့ရောက်လာတဲ့အချိန်မှာကျတော့ဒီ edition က Stealth 16 Studio ကိုပုံစံလေးပဲပြောင်းထားတာမျိုးမဟုတ်ဘဲနဲ့သူက specs upgrade တွေရော design ပိုင်းမှာရောသူရေးလက် view စိုက်ထားတာတွေမြင်ရတယ်ဆိုတော့ Mercedes AMG Edition အနေနဲ့ထွက်လာတာဖြစ်တဲ့အတွက် laptop တစ်ခုလုံးက luxury sports car design အငွေအသက်တွေရမယ်ပေါ့နော်ဒီကောင်ကို model နံပါတ်တာမပြောထားလို့ရှိရင် MSI ရဲ့ best series ကလည်းဆိုတာတော့မှန်းဖို့ခက်တယ်အမဲရောင်ကိုမှအခုမြင်ရတဲ့အတိုင်းသူက metal grey ပဲနည်းနည်းရောက်တဲ့အကြောင်းမျိုးပြီးတော့သူ့ရဲ့ texture ကလည်း smooth ဖြစ်နေတာမျိုးမဟုတ်ဘဲနဲ့ကိုင်းလို့ကောင်းတဲ့ကျန်းရှာပုံစံမျိုးသုံးထားတဲ့ material တွေကကြတော့အပေါ်ဘက်ချမ်းက aluminium magnesium alloy metal အောက်ဘက် base ကကြတော့ plastic ပဲ flex ဖြစ်နေတဲ့နေရာမရှိဘူးတောင်းနေရှိတယ်lid ပေါ်မှာအခုပြထားတဲ့ Mercedes AMG Motorsport ဆိုတဲ့ logo ကို MSI နဲ့ကပ်ပြီးတော့ထည့်ထားတယ်ဒါပေမဲ့အရန်ကြီးထင်ထင်ရှားရှားပြပြကြီးဖြစ်အောင်လို့မထားဘူး settle ဖြစ် classy ဖြစ်လေးထည့်ထားတာထင်ထင်ရှားရှားရှိတာတော့ stealth ဆိုတဲ့ဒီ tail light ပဲ tail light ပိတ်ထားရင်လည်းရောင်ပြန်ဆိုတော့မြင်ရတယ်အဲ့ဒီစလုံးတွေရဲ့ဘေးမှာ checkered flag လေးထည့်ပေးထားတယ်ပေါ့နော်အဲ့ဒါကိုအနီအောင် gradient အနေနဲ့ထည့်ထားတယ်အဲ့ဒီ flag ကိုပဲ space bar မှာရော webcam ဘေးမှာရောထည့်ပေးထားတာလေးရလေ good touch ပေါ့နော်ဘယ်လိုပြောမလဲကိုသုံးနေတာက RP2 laptop မဟုတ်ဘူးဒါ Mercedes AMG Edition ဆိုတာကိုအများနဲ့တွေ့နေရတယ်အများနဲ့သတိတရားဖြစ်နေစေတယ်ပေါ့ webcam ကနေပြီးတော့ခိုးကြည့်ခံရမှာကြောက်တဲ့သူမျိုးတွေအတွက်လည်း physical switch လေးနဲ့အဖွင့်ပိတ်လုပ်လို့ရတယ်ပြီးတော့သူက Windows Hello နဲ့လည်း login ဝင်လို့ရသလို 1080p resolution လည်းဖြစ်တဲ့အတွက် webcam quality ကလည်းတော်တော်လေးကောင်းတယ် fingerprint scanner လည်းပါမယ်hinge ကမလုံးမပြော့လုံးကိုမှလက်တစ်ဖက်ထဲနဲ့လည်းဖွင့်လို့ရတယ်အနောက်ဘက်ကိုလည်း180 degree ထိချိုးချလို့ရတယ်နောက်ထပ် attention to detail တွေအနေနဲ့ဒီ power button မှာ power logo အစားဒီ start engine လို့ရေးပေးထားတယ်ပြီးတော့ပုံမှန် event တွေကနေပြီးတော့အပေါက်တွေကိုလည်း AMG logo ပုံစံမျိုးလေးတွေလုပ်ပေးထားတာလေးတွေလည်းတက်ရက်တယ် keyboard ကတော့ Yo-Yo Stealth 16 မှာတော့ကတွေ့ရတဲ့ quiet ခက်ဖြစ် feedback ခက်ပြော့ keyboard ပဲ par key RGB ကိုမှ brightness level ကို3မျိုးချိန်လို့ရတယ်trackpad က glass surface ဖြစ်ပေမဲ့ဘေးက palm rest နဲ့ခက်ဆင်ဆင်ဖြစ်အောင်လို့ texture လေးတွေထည့်ပေးထားတယ်အထူက 22mm အလေးချိန်က 1.88 kg ဆိုတော့တော်တော်လေး portable ဖြစ်တဲ့အထဲမှာပါတယ်ပေါ့နော်ဒီ specification နဲ့ဒီလောက် portable ဖြစ်နေတာအားသာချက်ပဲဒါတော့မှသူ့မှာပါတဲ့ battery က 99.9 watt hour battery power brick ကလည်း0.5 kg လောက်ပဲလေးတယ်ဆိုတော့ speaker အနေနဲ့မှာဒီကောင်ကစုစုပေါင်း6လုံးပါတယ်အတန်တော်တော်လေးကျယ်တယ်တော်တော်လေး full sounding ဖြစ်တယ်ဒီ speaker ကိုအရင် Stealth 16 A13V မှာရိုးမှာကလေးကကြိုက်တာဆိုတော့ဒီကောက်မှာလည်းကြိုက်တာမထူးဆန်းပါဘူး port တွေကအခုပြထားတဲ့အတိုင်းပဲ HDMI ရော Ethernet ရောပါတယ်ဆိုတော့ gaming laptop တစ်လုံးအနေနဲ့ပြည့်စုံတယ်လို့ပြောလို့ရတယ်တိတ်မကြိုက်တာကကြတော့ဒီကောင် full size SD card reader မဟုတ်ဘဲနဲ့ micro SD card reader ပဲပါတယ်သူ့မှာပါတဲ့ Type C port က Thunderbolt support လည်းရတယ်ဆိုတော့အဲ့ဒါလည်းမိုက်တယ်100W PD charging support လည်းရတယ် display ကကြတော့ကျွန်တော်တို့ showcase လုပ်ထားခဲ့တဲ့ Stealth 16 Studio A13V နဲ့ရှင်လိုက်လို့ရှိရင်အများကြီးပိုကောင်းတယ်အဓိကကသူက IPS LCD ကနေပြီးတော့ OLED ဖြစ်သွားတာရယ် resolution က 2K ကနေပြီးတော့ 4K ဖြစ်သွားတာရယ် content consumption မှာရော creation အတွက်ရောအများကြီးပိုကြည့်လို့ကောင်းတယ် True Black ရတာတွေ contrast အရန်ကောင်းတာတွေ brightness တွေများပြီးတော့အရောင်တွေစိုးတောက်နေတာမျိုးတွေကလည်း very good ပဲ RGB open wall ကြိုက်တတ်တဲ့ gamer တွေအတွက်သူ visual yes မောင်းမိုက်တယ်ဒါပေမဲ့ high refresh rate မှာကြိုက်တဲ့ competitive gamer တွေအတွက်ကကြတော့refresh rate 60Hz ပဲရတာအနေနဲ့သဘောမကျစရာဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ငကိုတွေကသူက creator တွေကိုပို့ပြီးတော့ target ထားတဲ့ laptop ဆိုတော့ 4K 60ကလည်းသူ target နဲ့သူတော့အလုပ်ဖြစ်ပါတယ် color space အတွက်ကိုလည်း DCI P3 coverage ကို 100% ရမယ် VESA display HDR 600 certified လည်းဖြစ်တယ်ဆိုတော့ 10 bit color depth နဲ့ peak brightness 600 nits အထိရမယ်ဆိုတဲ့သဘော performance အတွက်က Core i9 3900H CPU ရဲ့ 105W အထိရတဲ့ RTX 4070 GPU ထည့်ပေးထားတယ်ဆိုတော့ creative work တွေပဲလုပ်လို့ game ဆော့ performance မလုံလောက်မှာတော့ဒါစိတ်ပူစရာမရှိဘူး 32GB RAM နဲ့ 2TB SSD ထည့်ပေးထားတာလေ content creator တွေအတွက်ကတော့ share ပဲဒီ RTX 4070က game တော်တော်များများကို 2K resolution မှာ60fps အထက်နဲ့ကောင်းကောင်းဆော့လို့ရတယ်native 4K အပြည့်နဲ့ဆော့မယ်ဆိုလို့ရှိရင်တော့30 to 50fps ဝန်းကျင်လောက်ပဲဒါမျှော်လင့်လို့ရမယ်ထူးဆန်းတာကဒီ specification နဲ့ရတာမှာပဲတိတ်ပြီးတော့အရန်ပူတယ်လို့မခံစားရဘူးတာမတော်တော်ဖြစ်ပြီးတော့ frame drop ဖြစ်သွားတာမျိုးတိတ်မကြုံရဘူးကိုင်းပိုင်းမှာလည်းဒါတော်တော်လေးတောင့်တင်းတယ်တော်တော်လေးမိုက်တယ်ပေါ့နော်
စိတ်ထင်လို့ပဲလားဒီဂျားထဲမှာ software နဲ့ fix လုပ်လိုက်တာလားတော့မသိဘူးအရင် Start 16 Studio A13V လောက်တော့မပူဘူးလို့ထင်တယ်ဆိုတော့ gaming နဲ့ CPU GPU benchmark တွေကတော့အခုဒီမှာပြပေးထားမယ်Battery life ကတော့ကျွန်တော်တို့ထင်ထားတဲ့အတိုင်းပဲအရန်ကြီးမကောင်းဘူးသူ့မှာပါတဲ့99 watt hour ကြီးနဲ့တော့မှပဲ web browsing မှာ9နာရီဝန်းကျင်လောက်ပဲခံမယ်အဓိကကတော့သူ့ရဲ့ display ပေါ့နော် 4K AMOLED panel ကြီးရယ်ပြီးတော့ Core i9 3900H ကြီးရယ်အဲ့ကောင်ကြီးကတော်တော်လေးပါဝါစားတယ်ဘာပဲဖြစ်ဖြစ်ဒီ specification နဲ့ဒီလောက်ခံတာကိုပဲကျေးဇူးတင်ရမယ်ပေါ့နော် game ဆော့မယ်ဆိုလို့ရှိရင်တော့ဆော့မယ် game မှာမူတည်ပြီးတော့2နာရီဝန်းကျင်ကနေပြီးတော့2နာရီအောက်အဲ့လောက်ပဲခံမှန်းလို့ရမယ်ပေါ့နော်အဆုံးသတ်အနေနဲ့ပြောရရင်ဒီ laptop ကဒီ design ပိုင်းအရရယ် branding ပိုင်းအရရယ် Mercedes နဲ့ collab လုပ်ထားတဲ့ edition laptop တစ်လုံးအနေနဲ့ဆိုတော့လိုချင်စရာတော့တော်တော်ကောင်းတယ်နောက်တစ်ခုက 2K LCD ကနေပြီးတော့ 4K OLED ဖြစ်သွားတာရယ် Core i7 13700H ကနေပြီးတော့ Core i9 3900H ကို specs upgrade ဖြစ်သွားတာရယ်အဲ့ဒါဟိုမှာဈေးက$2900ပဲဆိုတော့အရင် review လုပ်ထားခဲ့ဘူးတဲ့ Start 16 Studio A13V ထက်$300လောက်ပဲပိုဈေးကြီးတယ်ဆိုတော့ Start 16 Studio ဝယ်ဖို့စဉ်းစားနေတဲ့သူဆိုလို့ရှိရင်ဒီကောင်ပိုလဲလှတယ်ပိုလဲရှားတဲ့ limited edition laptop တစ်လုံးအနေနဲ့မဟုတ်ဘဲနဲ့ဒီတိုင်း specs upgrade အနေနဲ့ဆိုရင်တော့မှဝယ်ပြောတဲ့အနေထားလို့ပြောလို့ရတယ်ဆိုတော့နှစ်ချက်ခုတ်တစ်ချက်ပြတ်ပဲခင်ဗျားတို့ရောဒီ edition laptop ကိုဘယ်လိုမြင်လဲ AMG မဝယ်ရသေးခင်ဒါလေးအရင်ဝယ်ပြစ်ထားမယ်ထင်လားအောက်က comment မှာဝင်ရောက်ဆွေးနွေးညှိခွန်သွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့